老干妈怎么了？怎么了？你看你的跟前几的几家伙嘞？第一跟前几的个天亮天下的，那得让我先走开呀！高松下去的，出门被干过，要不送被那的，我也两江的个比路盘地被那的，手臂滴溜来我看见的。लूम्या अबंगा ले द्रोगं सोबी द्रोगो दमोठा भारे ठीक है जाजी देगा बदुरे ले लो ज्योयना पुराना कंधबा मंगली गोदाला जीडा केदा कंबला बुहुडा के सायना बगुडा के सायना देंसिया बिलाडा बुडा निगंडा नडा बुडा सुधे कैसिया जी छोऊ पिज़ा भारे प्यासीने किम्यां कैसिया जी ले पिज़ा भारे ဤကိစ္စကြီးအလုံးကသူတို့ဝန်ခံတဲ့အတိုင်းတရားဥဒ္ဒုံလုံးစုံကိုထုတ်ထွင်းသိမြင်ကြပါသလားသို့မဟုတ်တချို့ကသူတို့ဝန်ခံတဲ့အတိုင်းတရားဥဒ္ဒုံလုံးစုံကိုထုတ်ထွင်းသိပြီးတော့တချို့ကတော့မသိပဲများရှိကြပါသလားသို့မဟုတ်ဤကိစ္စကြီးအကုန်လုံးပဲသူတို့ဝန်ခံတဲ့အတိုင်းတရားဥဒ္ဒုံလုံးစုံကိုထုတ်ထွင်းမသိပဲရှိကြပါသလားဆိုတဲ့ဒီမေကွန်းလေးတွေကိုမေးပါတယ်ဒီလိုမေးလိုက်တဲ့အချိန်ကမှဘုရားရှင်ဘက်ကလည်းတရားတော်ပုံနာဒီကိစ္စကြီးအလုံးကသူတို့ဝန်ခံတဲ့အတိုင်းတရားဥဒ္ဒုံလုံးစုံကိုထိုးထွင်းသိသိဖြစ်စေမသိသည်ဖြစ်စေတချို့တဝက်ကသိပြီးတချို့တဝက်ကမသိသည်ဖြစ်စေအကုန်လုံးပဲမသိသည်ဖြစ်စေသင်ကငါဘုရားတရားတစ်ပုဒ်ဟောမယ်ငါဘုရားဟောကြားတော်မူတဲ့တရားကိုသာလင်သင်ယုံသေးစွာနားယူပါဆိုပြီးတော့ဘုရားရှင်ကတိုက်တွန်းပါတယ်ပုဏ္ဏကြီးကလည်းကောင်းပါပြီမြတ်စွာဘုရားဆိုပြီးတော့ဝန်ခံပြီးပြန်ကြားလျှောက်ထားတယ်။အရင်ချိန်ခါမှာမြတ်စွာဘုရားကဒီသုလတ္တရောပမသုတ်တံကိုစတင်ပြီးဟောကြားပြီးတော့အမူပါတယ်။တရားဥဏ္ဏိတဲ့အနေနဲ့ဘုရားရှင်ကအနစ်ရှာပွေတဲ့ယောက်ျားတယောက်ကိုပုံစံထပ်ပြီးတော့ဟောကြားထားတော့အမူပါတယ်။ယောက်ျားတဦးကအနစ်ကိုရှာဖွေတယ်အနှစ်ကိုရှာဖွေဖို့ရန်အတွက်လှည့်လည်ကျေစားပြီးနေလိုက်တဲ့အချိန်အခါတနည်းအနှစ်ကိုရှာဖွေရင်တအုပ်တစ်ခုအတွင်ရောက်သွားတဲ့အခါအနှစ်အတ္တိပြီးနေတဲ့ဖြီးတိကြီးယတ္တိနေတဲ့သူပင်ကြီးတစ်ပင်သွားတွေ့တယ်။တွေ့လိုက်တဲ့အချိန်ခါမှာသူကအနှစ်ကိုလည်းမယူပဲအကာကိုလည်းမယူပဲအခွန်ကိုလည်းမယူပဲအပွေးကိုလည်းမယူပဲနဲ့အခက်အရွက်တွေကိုဖြတ်တော့ပြီးတော့အနှစ်လိုယူဆပြီးယူသွားတယ်။ယူသွားလိုက်တဲ့အချိန်ကမှမျက်စိအမြင်ရှိတဲ့ယောက်ျားတစ်ဦးကဒီယောက်ျားကိုလှမ်းကြည့်တယ်။အော်ဒီယောက်ျားဟာအနှစ်ကိုလည်းအနှစ်မှမသိဘူးအကာကိုလည်းအကာမှမသိဘူး။အခွန်ကိုလည်းအခွန်မှမသိအပွေးကိုလည်းအပွေးမှမသိ။အခက်အရွက်ကိုလည်းအခက်အရွက်မှမသိပါလား။ဒီလိုမသိတဲ့အတွက်ကြောင့်ဒီယောက်ျားဒီအခက်အရွက်တွေကိုအနှစ်လိုယူဆပြီးတော့ထွက်ခွာသွားပြီဒီလိုထွက်ခွာသွားတဲ့အတွက်ဒီယောက်ျားဟာအနှစ်ဖြင့်ပြုတင်ပြုတတ်တဲ့လုပ်ငန်းကိစ္စရက်တွေမှအောင်မြင်စွာသူပြုလို့နိုင်တော့မှာမဟုတ်ဘူးလို့ဒီလိုမျက်စိအမြင်ရှိနေတဲ့ယောက်ျားရဲ့အစိတ်ထဲမှာဖြစ်ပေါ်လာတယ်ဒါကယောက်ျားပုံစံတစ်မျိုးနောက်ယောက်ျားတို့ကလည်းဒီလိုပဲအနှစ်ကိုရှာဖွေပြန်တယ်အနှစ်ကိုရှာဖွေလိုက်တဲ့အချိန်ကမှဒီလိုအနှစ်ရှာရင်းဖြင့်ထက်လေကျေဆပ်လိုက်တော့အနှစ်အတ္တိပြီးနေတဲ့ဖြီးဖြီးကြီးယတ္တိနေတဲ့သေပင်ကြီးတပင်ကိုသွားတွေ့ဒါပေမဲ့သူကအနှစ်ကိုလည်းမယူဘူးအကာကိုလည်းမယူဘူးအခွန်ကိုလည်းမယူဘူးအမွေးတွေကိုအနှစ်လိုယူဆပြီးသူကယူဆောင်ပါတယ်ဒီလိုဆိုရင်ဒီယောက်ျားဟာလည်းအနှစ်ဖြင့်ပြုတင်ပြုထိုက်တဲ့လုပ်ငန်းရပ်တွေမှာဒီအပွေးကိုအနှစ်လိုယူဆပြီးသူအသုံးချခဲ့ရင်အောင်မြင်မှုရှိနိုင်ပါမလားမရှိနိုင်ဘူးနော်နောက်ယောက်ျားတဦးဖျားခြင်းကထပ်ဟောပြန်တယ်အနှစ်ကိုအလိုရှိလို့အနှစ်ကိုလိုက်ပြီးရှာဖွေလျင်းနဲ့ဒီနေ့ဖြီးဖြီးကြီးရပ်တွေနေတဲ့အနှစ်အတ္တိပြီးနေတဲ့သစ်ပင်ကြီးတစ်ပင်တွေ့တယ်တွေ့လိုက်တဲ့အချိန်ကမှဒီယောက်ျားကတော့အနှစ်လည်းမယူဘူးအကာလည်းမယူဘူးဒါပေမဲ့အခွန်လေးကိုသူကအနှစ်လိုယူဆပြီးတော့ယူဆောင်သွားပြန်တယ်ဒ
င်းယောက်ျားဟာလည်းအနှစ်ဖြင့်ပြုတ်တယ်ပြုတ်တိုက်တဲ့လုပ်ငန်းရတယ်မှာဒီအခွန်လေးကိုသွားပြီးအသုံးချခဲ့ရင်သူလိုအပ်တဲ့အကျိုးပြီးစီးနိုင်ပါမလားမပြီးစီးနိုင်ဘူးနော်နောက်ယောက်ျားတူနောက်ယောက်ျားတူကြဒီလိုပဲအနှစ်ကိုရှာဖွေရင်းဖြင့်လက်လက်ကျဆန်းလိုက်တာအနှစ်အတ္တိပြီးနေတဲ့သစ်ပင်ကြီးဒီပင်ကိုသွားတွေ့ပြီတွေ့လိုက်တဲ့ချိန်ကမှတယောက်ျားကအနှစ်ကိုတော့မယူဘူးဒါပေမဲ့အကားရင်းကိုအနှစ်လို့ယူဆပြီးတော့သူကယူဆောင်သွားပြန်တယ်ယူဆောင်သွားလိုက်တဲ့အချိန်ကမှဒီယောက်ျားကဒီအကားရင်းကိုအနှစ်ဖြင့်ပြည့်စုံပြည့်တဲ့လုပ်ငန်းရတယ်မှသွားပြီးရှင်းဆက်သုံးဆွဲခဲ့မယ်ဆိုရင်လိုအပ်တဲ့အကျိုးတွေပြည့်စုံနိုင်ပါမလားမပြည့်စုံနိုင်ဘူးနောက်ယောက်ျားတူနောက်ယောက်ျားတူကြဒီလိုအနှစ်ကိုရှာဖွေလိုက်တယ်အနှစ်ကိုရှာဖွေရင်းဖြင့်လက်လေကျက်စလိုက်တာအနှစ်အတ္တိပြီးနေတဲ့ထီထီကြီးယက်တီနေတဲ့သစ်ပင်ကြီးတစ်ပင်တွေ့ပြီတွေ့လိုက်တဲ့အချိန်ကမှတယောက်ကြားကအနှစ်ကိုပဲအနှစ်လို့ယူဆပြီးတော့ယူဆောင်သွားတယ်ယူဆောင်သွားလိုက်တဲ့အတွက်မျက်စိအမြင်ရှိတဲ့ယောက်ျားတို့ကလှမ်းကြည့်ရင်ဩတယောက်ကြားကအနှစ်ကိုလည်းအနှစ်မှန်းသိတယ်အကားကိုလည်းအကားမှန်းသိတယ်အခွန်ကိုလည်းအခွန်မှန်းသိတယ်အပွေးကိုလည်းအပွေးမှန်းသိတယ်အခက်ရွက်ကိုလည်းအခက်ရမှန်သိတယ်ဒီလိုသိတဲ့အတွက်ဒီယောက်ျားသည်အနှစ်ကိုအနှစ်လို့ယူဆပြီးတော့သဲဆောင်သွားပြီဒါကြောင့်ဒီယောက်ျားဟာအနှစ်ဖြင့်ပြုတင်ပြုတိုက်တဲ့လုပ်ငန်းရတင်မှဒီအနှစ်တင်ကိုရှင်းဆက်ပြီးသုံးဆွဲခဲ့မယ်ဆိုရင်သူလိုအပ်တဲ့အကျိုးတွေတော့ပြီးစီးလိမ့်မယ်လို့လှမ်းပြီးမြင်တယ်ပေါင်းလိုက်တော့ဥပမာဘယ်နှခုဖြစ်သွားလဲ၅ခုနော်ဒီဥပမာငါးခုကိုဟောပြီးတဲ့အချိန်ခါမှာဥပမေယအနေနဲ့မြတ်စွာဘုရားကပုံနှံကြီးကိုတရားဆက်တင်ဟောပြီးတော့ဘုရားတယ်နော်ဘယ်လိုဟောသလဲဧဝမေဝခွန်ပြမနာဣတိကိသောပုဂ္ဂလောတတ္ထအာကာရသမ္မအနာကရိယဘဖြစ်စီတော်ဟောတိပြမနာတကားရောပုံနှံဣဝမေဝခောဤဥပမာအတုသာလျှင်ဤနဤသန္တနာတော်မြတ်တွင်၌ဣကိသောပုဂ္ဂလောအချို့သောပုဂ္ဂိုလ်သည်တန်တန်ယုံကြည်ခြင်းတရားတရားအပြည့်အဝဖြင့်အခရတမအေယတိထုံလူဖို့မှအနဂရိယအေယမထုံသည့်ယဟန်ပေါင်းသို့ပပ္ပစီတော်ဝင်ရောက်၍ရှင်ဟပြုလာသည့်ဟောတိဖြစ်ပေ၏ဒီကတော့ပုံနာဒီသာသနာတော်မှဒီပုံစံအတိုင်းပဲဒီသာသနာတော်မှတချို့တချို့သောပုဂ္ဂိုလ်တွေဟာယုံကြည်ချက်တရားတရားအပြည့်အဝဖြင့်အေယတိတောင်လူပုံကိုရှုံခွာပြီးတော့အေယမထောင်းတဲ့ယံပုံတို့ဝင်ရောက်ပြီးရှင်ယံပြုခါကြတယ်။ဘယ်လိုယုံကြည်ချက်တရားတရားလဲလို့ပြန်ဆန်းစစ်ကြည့်လိုက်တော့ဩဒိနောမိဇတိယသရာယမရဏိနာတောဂိဟိပရိဒေဝေဟိဒုက္ခိဟိဒေါမနတဟိဥပယတဟိဒုက္ခဒိဏောဒုက္ခပရိဟိတောအဘိဝအနာမဣမတကိဝရတာဒုက္ခခန္ဓာတအန္တကိရိယာပညာယေထာတိအင်္ဂတိဇတိယပရိတန်ဉ္ဇိနိယကျက်ဇတိပေဇောကြီးဖြင့်စရာယဩခြင်းစရာတရားတိဟုသောပေဇောကြီးဖြင့်မရဏိနာတင်ခြင်းပြည့်စည်ရခြင်းမရဏပေဇောကြီးဖြင့်သောကိဟိဆိုရင်ပူဆွေးရခြင်းသောကဆင်းရဲဒုက္ခတို့ဖြင့်ပရိဒေဝဟိကိုကြွေးမိတရားခြင်းပရိဒေဝဆင်းရဲဒုက္ခတို့ဖြင့်ဒုက္ခဟိကိုဆင်းရဲခြင်းဒုက္ခတို့ဖြင့်ဒေါမနတေဟိဆင်းရဲခြင်းဒေါမနတာတရားတို့ဖြင့်ဥပယတေဟိပြည့်စွာပူပန်ရခြင်းဥပယတတရားတို့ဖြင့်ဩတေနောသဝင်၍ဒီနေရာတိအမိဖြစ်ပေ၏။ဩငါဘုရားငါပြန်ကြည့်လိုက်ရင်ပရိတန်တေဒီနေရာချင်းဆိုတဲ့ဇာတိတွင်ကြီးတဲ့မှာငါသက်ဆင်းပြီးဒီနေရာတဲ့။ဩချင်းဆိုတဲ့ဇာတွင်ကြီးတဲ့မှာလည်းသက်ဆင်းပြီးငါဒီနေရာတဲ့။ဘေးချင်းဆိုတဲ့မရဏတွင်ကြီးတဲ့မှာလဲငါသက်ဆင်းပြီးဒီနေရာပါဘုကောဆိုရင်ရခြင်းသောကတရားငိုကြွမိတန်ရခြင်းပရိဒေဝတရားကိုဆင်းရခြင်းဒုက္ခတရားဆင်းဆင်းရခြင်းဒေါမနတတရားပြင်းစွာပူပန်ရပူပန်ရခြင်းဥပယတတရားဆိုတဲ့ဆင်းရဲဒုက္ခတွင်ကြီးတွေငါဆင်းပြီးနေရတဲ့ဘဝမျိုးဖြစ်ပါဗလားဆိုပြီးတော့သူကပြန်ဆင်းသွားတယ်နောက်တစ်ခုဒုက္ခတိန်သောဆင်းရဲဒုက္ခအဝဝတိဟုသောတွင်တဲ့သို့သက်ဆင်း၍ဒီနေရသည်ဒုက္ခပရိဒောဆင်းရဲဒုက္ခအဝဝအဖြစ်အနှိမ့်ဆက်ခံနေရတဲ့ဘဝမျိုးသည်ဟောတိဖြစ်ပေ၏အမိဖြစ်ရပေ၏ငါဘဝပြန်ကြည့်လျင်ဆင်းရဲဒုက္ခအဝဝတွေပြည့်နေနေတဲ့တွင်ကြီးတဲ့ဆင်းပြီးနေရတဲ့ဘဝမျိုးသာဖြစ်တယ်ဆင်းရဲဒုက္ခအဝဝဖြစ်အညင်ပအနှိမ့်ဆက်ခံနေရတဲ့ဘဝမျိုးသာဖြစ်တယ်အဘိဝနာမဣမတကိဝရတာဒုက္ခခန္ဓာတအန္တကိရိယာပညာယေထဣမတကိဝရတာဒုက္ခခန္ဓာတဣချမ်းတမဖက်တသက်သောဆင်းရဲဒုံဆင်းရဲအစုအပုံဤ
အန္တကိရိယာအဆုံးအပိုင်းချကိုပြုခြင်းကအဘိဝနာမပညာယေထထင်ရှားမှုလိထင်ရှားလျာဤဣတိဤသို့လျင်တတ္တယုံကြည်ချက်တရားတရားအပြေဝါဖြင့်အခရသမအေယတိထောလူဘောမှအနဂရိယာအိယမထုံသည့်ယဟန်ဘုံသောပပ္ပစီတော်ဝင်ရောက်၍ရှင်အပြုလာသည်ဟောတိဖြစ်ဖြစ်၏ဘယ်နေတော့ဒုံလပတ်ရဲ့အဲ့ဒီဥတည်ချက်ခင်မြန်ရှိကြရဲ့လားဘုရားရှင်ကသာသနာဘုံကိုဝင်ရောက်ပြီးရှင်ပြုလာတဲ့ပုဂ္ဂိုလ်တွေမှာဒီလိုမှန်ကန်တဲ့ဥတည်ချက်ကလေးရှိစေခြင်းနေပါတယ်ဒီလိုဥတည်ချက်ရှိတဲ့ပုဂ္ဂိုလ်မျိုးကိုသာလျှင်ဘုရားရှင်ကလည်းဖိတ်ခေါ်နေခြင်းဖြစ်တယ်နောက်ခံကြရင်ဒီဒုက္ခတူညီတဲ့ငါပြန်ပြီးဆင်းအောင်မယ်ဆိုတဲ့ဥတည်ချက်ဖြင့်သာသနာဘုံဝင်ရောက်လာတဲ့ပုဂ္ဂိုလ်တွေကိုမြတ်စွာဘုရားကမဖိတ်ခေါ်ပါဘူးနော်ဒီတော့ဒီလိုယုံကြည်ချက်တရားတရားအပြည့်အဝနဲ့သန္တာဘုံဝင်ရောက်ပြီးရှင်ရင်တော့ပြုလာတာမှန်ပြီဒါပေမဲ့ဘာဖြစ်လာလဲတောဧဟံပပိစီတောတမန္တောလာဘတ္တခရတိလောကအပိနိဖအတ္တိတောထိုယံတော်တိဧဝံဤသောမှန်ကန်သောဥတည်ချက်ဖြင့်ပပိစီတောသန္တာဘုံသို့ဝင်ရောက်၍ရှင်ရန်ပြုလာသည့်တမန္တောဖြစ်ပါလျေမှန်ကန်တဲ့ဥတည်ချက်ကလေးဖြင့်သန္တာဘုံဝင်ရောက်ပြီးဒီလိုရှင်ရန်ပြုလာတာတော့မှန်ပြီမှန်ကန်တဲ့ဥတည်ချက်ဖြင့်ရိတ်တာအတွင်းတော့ဝင်ရောက်ပြီးတရားအထုတ်ဖို့ရဆက်ရလာတာကတော့မှန်ပြီခဏခေတ္တကိလေသာတို့မှဝေးကွာအောင်ခွာရှောင်ပြီးတော့ရိတ်တာအတွင်းဝင်လာတဲ့ပုဂ္ဂိုလ်တွေလည်းဒီထက်မှအကျုံးဝင်နေပါတယ်နော်တောထွေရန်တော်တိအေဝံဤသို့မံကံတော်ဥတည်ခြင်းဖြင့်ပပ္ပစီတော်သာသနာပေါင်းတော်ဝင်ရောက်၍ရှင်အပြိလာသည့်တမန်တော်ဖြစ်ပါလျက်လဘတကရတိလောကံလလဘရရှိခြင်းအဘူသောခံရခြင်းနာမည်ကြီးခြင်းကိုအဘိနာအဘိနိဖတ်တည်းဖြစ်ပေါ်စေပြန်၏မံကန်တဲ့ဒီလိုဥတည်ချက်ဖြင့်သန္တာဘုံရောက်ပြီးရှင်ပြုလာတဲ့အချင်းအခါမှာဒီယံတော်ကဗာရီကိုဖြစ်အောင်လုပ်ပြန်တယ်လို့မေးတော့နံပါတ်၁လလဘတ်ဒီကိုရအောင်ဖြစ်အောင်သူကကြိုးစားပြန်တယ်နံပါတ်၂တက္ကရဘူသောတက္ကရခံရဖို့အတွက်ကြိုးစားပြန်တယ်နဘတော်တိလောကနမေကြည့်ဖို့ရန်အတွက်ကြိုးစားပြန်နေနော်ဒီတော့လက်လက်ပါတွေကလည်းရလာပြီအပူဇော်လည်းခံရပြီနမေကလည်းကြီးလာပြီကြီးလာတော့ဘာဖြစ်သလဲတော့ဒေနလဘတက္ကရတိလောကေနအတ္တမနောဟောတိပိဘုံနာသင်္ကပ္ပောတော့ထိုယံတော်တိဒေနလဘတက္ကရတိလောကေနထလာကြခြင်းအပူဇော်ခံရခြင်းနမေကြည့်ခြင်းဖြင့်အတ္တနုကံသိတိမိမိကိုယ်ကိုချီးမြှောက်၏အဲသောထွယံတော်တိတေနလဘတကရတိလောကေနထောလလဘရရှိခြင်းအမှုသောခံရခြင်းနာမည်ကြီးခြင်းဖြင့်အတ္တမနောနှင်းလုံးဝမြောက်သောစိတ်ဓာတ်ရှိသည့်ဟောဒီဖြစ်၏ပရိဘုံနသင်္ကပ္ပအကျံအစီပြည့်စုံ၍ပြည့်ဝ၍သောသည်ဟောဒီဖြစ်ပေ၏လလဘရင်းရပြီအမှုသောလည်းခံရပြီဂုံတရင်တည်းနာမည်တွေကလည်းသိကြီးလာပြီဆိုတော့စိတ်ထဲမှာသိကျဉ်တ်သွားတယ်အကျံအစီတွေလည်းပြည့်ဝသွားတယ်သူရဲ့အကျံအစီတွေဒီနေရာမှာအောင်မြင်ပြီလို့သူကဆုံးဖြတ်တယ်ဒါကတော့ဘုန်းကြီးတို့ယဟန်တော်ဘိုင်းကိုအထူးဥတည်ထားပါတယ်လူဘိုင်းကိုကြည့်လိုက်ရင်လည်းလုပ်ငန်းခွင်တစ်ခုပြုလုပ်လိုက်တဲ့အချိန်ခါမှာလုပ်ငန်းခွင်တွေကတိတ်အဆင်ပြေတော့လက်လက်ဖတွေကတိတ်ရှင်လာပြီတိတ်ကျဉ်တ်သွားတယ်တိတ်ဝမ်းသာသွားတယ်ဒီလောက်တည်းပဲအကျံအစီတွေပြည့်ဝပြီလို့ယူဆတယ်နောက်တစ်ရက်အပူဇော်ခံရပြန်ပြီသူများတင်းကယူသေးတယ်မြန်တို့တယ်လေးစားတယ်သိကျင်တယ်ဒီလောက်နဲ့လဲအကျံအစီတွေငါ့ရဲ့အကျံစီတွေတော့ပြည့်ဝပြီလို့ဒီလိုယူဆပြန်တယ်နောက်တစ်ခုနာမည်ကသိကြီးလာပြီဂုံတရင်တင်းကသိကောင်းလာပြီကျောင်းတကားကြီးဖရာတကားကြီးစသဖြင့်ဝိုင်းပြီးမြှောက်လိုက်တဲ့အချိန်ကမှသိကျင်တ်လာတယ်အဲဒီလိုကျင်တ်လာတဲ့အချိန်ခါကျတော့ငါ့ရဲ့အကျံအစီတွေပြည့်ဝပြီဆိုပြီးဒီလောက်နဲ့သူကရာဆိုင်သွားတယ်ရဆင်းပြီးတော့ဘာဖြစ်လာလဲသောဒေနလဘတက္ကရတိလောကိနအတ္တဒုက္ခသေတိဗြဟ္မဝေတိဟမတ္တမိလဘတက္ကရတိလောကဝဣမေပဏိညေဘိက္ခုအပပင်အပင်ညာတအဘေတ္တခာတိသောထိုယံတော်တိဒေနလဘတက္ကရတိလောကိနထိုလလဘရရှိခြင်းအမှုသောခယံခြင်းနာမေဂုံတရင်ကြည်ခြင်းဖြင့်အတ္တဒုက္ခသေတိမိမိကိုယ်ကိုချီးမြှောက်ပြန်၏ဗြဟ္မဝံပေတိသူဘကောလည်းကဲ့ရဲ့အရှုံးချအပြန်ဤသိကျင်တ်သွားတယ်အကျံအစီတွေကပြေဝသွားပြီပြေဝသွားတဲ့အချိန်ကကျတော့မိမိကိုယ်ကိုမိမိချင်းမြောက်ပြန်တယ်ငါသိတော်တာ
သူမကိုကြတော့ကဲ့ရဲ့ရှုံချပြန်နေဘယ်လိုရှုံချလဲဟံဃာတိလာဘတက္ကရတိလောကဝလတ်လာဘကိုရရှိလေရှိသည့်အပူဇော်ခရလေရှိသည့်နာမည်ဂုဏ်တရင်ကြည်မာလေရှိသည့်အံအတ္တမီဖြစ်ရပေ၏ဤမေပရိညေဘေကိုဤငါဘာတပါကုံတော်ယဟန္တော်တို့ဒီကအပညာတမထင်ရှားကြကုန်သည့်အဘိတ္တခနေဘသောဘုံကံရှိကြကုန်သည်ဝန္တိဖြစ်ကြလေကုန်ဤတိဤသို့လျင်အတ္တတုကံတေတိမိမိကိုယ်ကိုချိမြောက်ပြန်ဤဗြဟ္မဝေပေတိသူဘကိုလည်းကဲ့ရဲ့ရှုံချပြန်ဤကိုယ့်အကူလက်ရတာညင်ညင်လေးနေလိုက်မကောင်းဘူးလားဟမ်ဘယ်နေတော့တကယ်ကြီးဒီလူမကြီးလေညင်ညင်လေးနေလိုက်မကောင်းဘူးလားကောင်းတာဗောဒါပြိနဲ့ငါကဘလောက်တော်တယ်ဆိုပြီးကိုယ့်ကိုမြောက်ပြီးသူဘတွေလက်မရတာတော့တင်းတို့ဘယ်ရမလဲဒီကောင်းလေးအသုံးမှမကျတာပဲဆက်တည်ဖြင့်ဒီလိုဖြစ်လာတယ်နော်မိမိကိုယ်ကိုမိမိချင်းမြောက်တဲ့သူဘကုံကဲ့ရဲ့ရှုံချပြန်နေမိမိအမှုသောခံရတဲ့အခါကျတော့သိချင်းနဲ့တဲ့ကိုယ်ကိုကိုယ်ချင်းမြောက်တဲ့တပတ်သားပုဂ္ဂိုလ်တွေကိုကဲ့ရဲ့ရှုံချပြန်နေဘုံကနေပါတဲ့ပုဂ္ဂိုလ်တွေပဲဆိုပြီးဒီလိုကဲ့ရဲ့ရှုံချတယ်မိမိကနာမည်ကြီးလာတယ်မိမိကိုယ်ကိုမိမိသိချင်းမြောက်တယ်သိတော်တယ်ဆိုပြီးအထင်ကြီးလာတယ်တပတ်ပုဂ္ဂိုလ်တွေကြတော့ဘုံကနေပါတဲ့ပုဂ္ဂိုလ်တွေပဲထင်ရှားမှလဲသတိဖြင့်သူတို့ဘက်ကိုနှိမ့်ချပြန်နေကြည့်ရပြန်နေဒီလောက်နေရနေတော့လားဆိုတော့မဟုတ်သေးဘူးနော်လဘန္တကရတိလောကိနသယေအင်းကြီးဓမ္မဩတ္တရိတရာစပဏိတတရာစဒေသဓမ္မနသိစေကရိညာယနသနာသနေတိနဝယမေတိဩလီနာဟုတိကောသဟောတိသထလိကောလဗ္ဗတိတက္ကရတိလောကိနလလဘရရှိခြင်းအယုသိခယခြင်းနမေကြည်ခြင်းထက်ဥဒ္ဒိတရာစအလွန်မြတ်သည်လိဖြစ်ကြကုန်သောပရိဒတရာစအလွန်မွန်မြတ်သည်လိဖြစ်ကြကုန်သောယေစင်ကြီးဓမ္မအကျင့်အကြအခြားကုန်သောတရားဓမ္မတို့သည်တန်တိရှိကြလေကုန်၏ဒေသန္တမနံထိုတရားဓမ္မတို့ကိုသိသိကရိယာယံမျက်မှောက်ပြုခြင်းဟာသန္တန်လောလတ္တံဓာတဲ့ကုသိုလ်သန္တဓာတောကိုနသနေတိမဖြစ်စေပြန်နဝါယမတိကျောသာအထုံမှုလည်းမရှိပြန်ဩလီနာဟုတိကောသတွန့်တုံဆုံးနှစ်သောစိတ်ဓာရှိသည်လီဩလီနာဟုတိကောသအစဉ်အတန်မြင်မတဲ့ကုသိုလ်တရားတို့ကိုရရှိအောင်ကျောသာအထုံခြင်း၌တွန့်တုံဆုံးနှစ်သောစိတ်ဓာရှိသည်လီဟောဒီဖြစ်၏မထလီကောဆက်ရောရဲသောစိတ်တန်ရှိသည်လီဟောဒီဖြစ်ပြန်၏လလဘရရှိခြင်းအပူဇော်ခရခြင်းဂုံတရင်နာမည်ကြီးခြင်းဆိုတဲ့ဒီတရားတွေထက်အလွန်အဆင့်မြင့်မားနေတဲ့အချက်အချက်သောတရားတွေသာသနာတော်မှာထင်ရှားရှိကြပါတယ်သမထဝိပဿနာမညာဘုံညာအဆရှိတဲ့တရားများဖြစ်ကြပါတယ်ဒီလိုအစဉ်တက်မြင်မှနေတဲ့ဒီလိုတရားတွေထင်ရှားရှိလျက်နဲ့ဒီတရားတွေကိုမျက်မှောက်ပြုဖို့ရန်အတွက်ကုသိုလ်ဆန္ဒတတ်တွေကိုမမွေးမြူပြန်ဘူးဆန္ဒတတ်သိမရှိဘူးဖြိုးစားအတုမှုလုံးလဝရိယလည်းမရှိပြန်ဘူးစီဝိုင်းလေးကိုအစဉ်ပြေးပြီးဆိုရင်ပြေးနေတဲ့ဒီစီဝိုင်းလောက်နဲ့ပဲရှင်းနေတယ်ဒီလိုအစဉ်တက်မြင်မှနေတဲ့ကုသိုလ်တရားတွေကိုဆက်လက်ပြီးကြိုးစားအထုဖို့ဆန္ဒတတ်တွေကမရှိသေးဘူးတခါတည်းမလွဲမရှုံးသာလို့ကြုံကြိုက်ပြီဆိုရင်တပည့်တော်လည်းကြိုးစားပါမယ်ဖျားဒါပေမဲ့အဆင်မပြေသေးလို့ပါဆိုပြီးဒါပေမဲ့ဆိုတဲ့စကလုံးလေးသုံးပြီးခက်မြက်များပြန်ပြေးတာပဲကုသိုလ်ဆန္ဒတက်တဲ့ကိုမဖြစ်စေဘူးကြိုးစားအထောက်မှုမရှိဘူးဒီလိုအစဉ်တည်းမြင်မှနေတဲ့ကုသိုလ်တရားတွေတကယ်တိုးပွားလာရေးအတွက်တွန့်တူဆုံးနေတဲ့စိတ်ဓာတ်တွေကရှိတယ်ဘယ်နှစ်ရက်လောက်မြန်တရားဝင်မယ်လို့စေကုထားတယ်လို့ဘုန်းကြီးကတခါတလေမေးကြည့်တယ်။ခါတလေနဲ့ဘယ်နှစ်နှစ်လောက်မြန်ဝင်ဖို့စိတ်ပိုင်းဖြတ်ပြီးတော့ဒီဧည့်သည်တွေရောက်လာတယ်မေးကြည့်တယ်။တပည့်တော်က10ရက်ပဲဖြစ်ရတယ်။ဟုတ်တယ်။10ရက်တည်းပို့ပြီးအထုပ်ပါလို့တိုက်တွန်းလိုက်ရင်သူကအထုပ်မလား။ဘာမထုပ်ဘူး။ဘာဖြစ်လဲ။တွန့်တွန့်ဆုံးနေတဲ့စိတ်ဓာတ်တွေရှိနေတယ်။ရော်ရဲတဲ့စိတ်ဓာတ်တွေရှိနေပြန်တယ်တကယ်လက်လက်ပါရရှိရေးသာယသမီးရေးစီပွားရေးအမှုသောခရရေးဂုံတရင်နာမည်ကြီးရေးအဆက်ရှိတဲ့ဒီအရေးထွေးတွေအတွက်ကြတော့တကယ်တမ်းအပြည့်အထအသက်ဆုံးပြီးကျိုးဆက်အထုပ်ပါတယ်ဒါပေမဲ့ဒီလိုအစဉ်တည်းမြင်မှနေတဲ့ကုသိုလ်တရားတွေတို့ပါရေးအတွက်မျက်မှောက်ပြုနိုင်ရေးအတွက်ကြတော့
စိတ်ဓာတ်တွေကတုံ့ဆုံနေတယ်ရော့ရော့ရဲရဲစိတ်ဓာတ်တွေရှိနေတယ်ကုလတရားအထုတ်ပြီးဆိုကြပါစို့နော်အစဉ်တည်းမြင်ပါနေတဲ့သမထကုသိုလ်တွေအစဉ်တည်းမြင်ပါနေတဲ့ဝိပဿနာကုသိုလ်တွေအစဉ်တည်းမြင်ပါနေတဲ့မကုသိုလ်ဖို့စိတ်အဆက်ရှိတဲ့ဒီလိုအစဉ်မြတ်မြင်ပါနေတဲ့တရားသူတရားမြတ်တွေရရှိဖို့ရန်အစဉ်တည်းအမြင်ပါဆုံးဖြစ်တဲ့နိဗ္ဗာန်ကိုမြတ်မောက်ပြုဖို့ရန်အတွက်စိတ်ဓာတ်တွေကတွန့်ဆုံနေပြီးစိတ်ဓာတ်တွေကရော့ရော့ရဲရဲဖြစ်နေပြီးဆိုရင်ဒီအစဉ်မြင်နေတဲ့ကုသိုလ်တရားတွေအစဉ်မြင်နေတဲ့တရားတွေကိုရနိုင်ပါမလားမရနိုင်ဘူးနော်ဒါကြောင့်မြတ်စွာဘုရားကဒါကိုပါဥပမာနဲ့ဟောလဲတရားခံပြီးတော့ပြမနောပုရိသောတရတိကိုတရခွေတိတရပရိယတနစရမနောမဟာတောရုခန္တတိဋ္ဌတောတရဝတ္တောအဋ္ဌကမေဝတ္တရအဋ္ဌကမဖက်ကုံအဋ္ဌကမတဆံအဋ္ဌကမပပတိကသာခပလသစေတဝအာဒယပကံတောတရံတိမေညမနောယင်းသတ္တရိဏတရကရဏီယတင်သတ္တအထာဏနုဘိတတိတထုပမဟံပြမနအိမပုက္ကလံဝရာမိတခါတော့ပုံနာဖြစ်နေဖြစ်ရနိုင်ခိုင်ဖို့ရလောကဥပမာအနေနဲ့ငါဖျားပြောရမယ်ဆိုရင်အနှစ်ကိုအလွန်ရှိတဲ့ယောက်ျားကအနှစ်ကိုရှာဖွေလှည့်လည်ကျေစားတဲ့အချိန်ခါမှာအနှစ်အတ္တိပြီးနေတဲ့ကြီးစွာသောတပ်ပင်ကြီးတပင်ကိုသွားပြီးတွေ့ပြီးတွေ့လိုက်တဲ့အချိန်ခါမှာအနှစ်ကိုလည်းမယူပဲအကားကိုလည်းမယူပဲအခွန်ကိုလည်းမယူပဲအပွေးကိုလည်းမယူပဲအခက်အရွက်တဲ့ကိုအနှစ်လိုယူဆပြီးတော့ထွက်ခွာသွားတဲ့အခါဒီယောက်ျားဟာအနှစ်ဖြင့်ပြုစဉ်ပြည့်တဲ့လုပ်ငန်းရက်တည်းမှာဒီအခက်နဲ့အရွက်တွေကိုသွားပြီးအသုံးချခဲ့ရင်သူလိုအပ်တဲ့အနှစ်ဖြင့်ပြည့်လို့ရမယ်လုပ်ငန်းရတဲ့မှာပြည်စည်ပြည့်စုံမှုအောင်မြင်မှုရှိနိုင်ပါမလားမရှိနိုင်ဘူးအဲ့ဒီပုံစံအတိုင်းပဲနိယဟန်တော်ဟာလဲအခက်အရွက်တွေကိုအနှစ်လိုယူဆပြီးအနှစ်ကိုမယူပဲအကာကိုမယူပဲအခွန်ကိုမယူပဲအပွေးကိုလည်းမယူပဲအခက်အရွက်တွေကိုအနှစ်လိုယူဆပြီးယူသွားတဲ့အခက်ရတဲ့ကိုအနှစ်လို့ယူဆပြီးယူသွားတဲ့ယောက်ျားနဲ့တိတ်တူနေတယ်ဒီတော့ဆွေလိုရင်းကလလဘရရှိခြင်းအပူဇော်ခံရခြင်းဂုံတရင်းနာမည်ကြီးခြင်းဆိုတဲ့ဒီအကျိုးတရားတွေကသာသနာတော်မှာအခက်အရွက်မျှတာဖြစ်ပါတယ်နော်တကယ်သာသနာတော်ရဲ့အနှစ်သာရဟုတ်သလားမဟုတ်ဘူးဒါကြောင့်လောကမှာစီးပွားရေးလလဘတွေအရှင်ပြည်ုံနဲ့ကျင့်တတ်နေတဲ့ပုဂ္ဂိုလ်တွေဟာသာသနာတော်နဲ့တွေ့ပါလျက်အခက်အရွက်ကလေးတွေကိုအနှစ်လို့ထင်နေတဲ့ပုဂ္ဂိုလ်တွေနဲ့မတူဘူးလားတူနေတယ်ဒါတတိရှိဖို့လိုတယ်နောက်တစ်ခုယောဂီရဲ့လို့ဖြစ်လာပြီပဲထားဘုန်းကြီးရဲ့လို့ဖြစ်လာပြီပဲထားခုလိုရိတ်သားမှသူများကလာပြီးပူဇော်လိုက်ယူသေးလိုက်မြန်တို့လိုက်ဆိုရင်ပြုံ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 နဲ့တိတ်သဘောကျတယ်ဟိုပုဂ္ဂိုလ်တယောက်ကမထီလေးစားမြဲလှုပ်သွားလို့ရှိရင်ငါ့ကိုတင်ဒီလိုလှုပ်ရခေါင်းလားဆိုပြီးတော့စိတ်ထဲမှာကြီးနှက်ကြတယ်လားမကြည့်နဲ့ဘူးမကြည့်နဲ့ဘူးနော်ဒါမျိုးဟာအခက်အရွက်တဲ့ကိုအနှစ်လို့ယူဆပြီးတွေးခေါ်နေတဲ့ပုဂ္ဂိုလ်ရဲ့အတွေးခေါ်တွေပါဒီတော့တစ်ဖက်ပုဂ္ဂိုလ်ကယောသည်မှကြိုက်တယ်ဆိုတဲ့စိတ်ထားမျိုးကိုဘုရားရှင်ကသာသနာတော်ရဲ့အနှစ်သာရအဖြစ်နဲ့မယူဆပါဘူးအလားတူပဲကိုယ်တိုင်နာမည်ကြီးခြင်းဆိုတဲ့ဒီဂုဏ်တွေကိုလည်းဘုရားရှင်ကသာသနာတော်ရဲ့အနှစ်သာရလို့မဟုတ်ဘူးသာသနာတော်မှာအခက်အရွက်ကလေးမြတ်တာဖြစ်ပါတယ်နော်ကဲနောက်တစ်ခုနောက်ပုဂ္ဂိုလ်တယောက်ဣဒ္ဓပါဏပြမနာဧကေသောပုဂ္ဂလောတတ္တအကရသမအနဂရိယပပိစီတောဟောတိဩဒိဏောမိဇတိယသရယမရဏေနသောကိဟိပရိတဝေဟိဒုက္ခိဒောမနတိဥပယတေဟိဒုက္ခဒိဏောဒုက္ခပရိတောအဘိဝနာမဣမတကိလတာဒုက္ခခန္ဓာတအန္တကရိယပညာယထာတိနောက်ပုဂ္ဂိုလ်တို့ငါဒီပရိသန္ဓေတ္တိယချင်းသာတိဆိုတဲ့ဘေးစုံကြီးတွင်းထဲမှာဆင်းသက်ပြီးနေရတဲ့ပုဂ္ဂိုလ်ဖြစ်တယ်။အိုခြင်းဆိုတဲ့ဇရာတွင်းကြီးထဲမှာသက်ဆင်းပြီးနေရတဲ့ပုဂ္ဂိုလ်ဖြစ်တယ်။ဒေခြင်းမရဏတွင်းကြီးထဲမှာသက်ဆင်းပြီးနေရတဲ့ပုဂ္ဂိုလ်ဖြစ်တယ်။ဆိုရခြင်းတော့ကငိုကြွေးမိတတ်ရခြင်းပရိဒေဝကိုစင်းရခြင်းဒုက္ခဆင်းရဲခြင်းဉာဏ်တော်မှတာပြင်းစွာပုံမှန်ရခြင်းဥပါယတဆိုတဲ့ဆင်းရဲဒုက္ခဝဝရုံနဲ့ပြင်းတဲ့နေတဲ့ဒုက္ခတွင်းကြီးတွေမှာငါသက်ဆင်းပြီးနေရတဲ့ပုဂ္ဂိုလ်မျိုးဖြစ်တယ်။ဆင်းရဲဒုက္ခဝဝဖြစ်အနှိမ့်ဆက်ခံနေရတဲ့ပုဂ္ဂိုလ်မျိုးလည်းဖြစ်ပါတယ်။အကယ်၍များ
အရာတိတောင်လူဘောင်ကိုဆုံးကပြီအရာမထောင်တဲ့ယဟန်ဘောင်တို့ဝေရောက်ပြီးရှင်ပြုမယ်ဆိုရင်ဒီဆင်းရဲဒုက္ခရဲ့အဆုဘုံရဲ့အဆုံးအပန်းချက်ကိုငါပြုလို့ကောင်းပြုလို့နိုင်ပြီလိမ့်မယ်ဆိုတဲ့ဒီလိုမှန်ကန်တဲ့ဥဒိညေဖြင့်သာသနာဘောင်ဝေရောက်ပြီးရှင်ပြုလာပြီရှင်ပြုလာလိုက်တဲ့အချိန်ခါမှာဘာဖြစ်လဲဒီပုဂ္ဂိုလ်ကဒီလိုမှန်ကန်တဲ့ဥဒိညေဖြင့်သာသနာဘောင်ဝေရောက်ပြီးရှင်ပြုလာတဲ့အချိန်ခါမှာလလဘရေလည်းရရှိတဲ့အပူဇော်လည်းခံရတဲ့နာမလေးတဲ့တိတ်ကြီးလာတယ်။ဘာဖြစ်လို့လဲ။ဘုရားရှင်သာသနာတော်ဆိုတာကဘုရားရှင်ကဘုံတော်အနန္တကံတော်အနန္တညံတော်အနန္တတကုတော်အနန္တတို့နဲ့ပြည့်စုံတော်မူတဲ့ဘုရားရှင်ဖြစ်ပါတယ်။ဒီဘုရားရှင်ရဲ့အယိတ်အဝါဒကိုခေါလုံးလာပြီးဆိုရင်လေသာသနာဘုံတော်ဝေရောက်မြင်ရှင်ပြုပြီးခေါလုံးလာပြီးဆိုရင်လေဒီလိုရှင်ရင်ဒီကိုယ်လည်းပဲကြည့်ညိုကြတယ်လေးစားကြတယ်မြတ်လို့ကြတယ်ဖလူကြတယ်တန်းကြတယ်ဒါကဘုရားရှင်ရဲ့ဘုန်းကြီးကံကြီးကိုခိုးပြီးရရှိတဲ့အကျိုးပါသာသနာတော်ကိုရောက်ပြီးအရေးခွင့်ဒီအရေးကြီးကဒီလိုအေးမြတဲ့အကျိုးတရားတွေကိုဖြစ်စေနိုင်တဲ့ဆွမ်းအားရှိပါတယ်ဆိုတော့ဒီအကျိုးတွေဟာဘုရားရှင်နှိမ့်ချတဲ့အကျိုးမျိုးတော့မဟုတ်ပါဘူးနော်အဲ့တော့ဒီဟန်တော့ကြတော့ဘာဖြစ်လာလဲသောဒေနလဘတက္ကရတိလောကိဏနအတ္တမနောဟောတိနပရိဘုံနာအသင်္ကပ္ပောသောထိုယံတော်တိတိဏလဘတက္ကရတိလောကိဏထိုလလဘကိုရရှိခြင်းအပူဇော်ခံရခြင်းဂုံတရင်နာမည်ကြီးခြင်းဒီဟုကြီးခြင်းဒီဟုသောအကြောင်းကြောင့်အတ္တမနောနှစ်လုံးဝမြောက်သောစိတ်တန်းရှိသည့်ကနာဟောတိမဖြစ်ပေပရိဘုံနာအသင်္ကပ္ပောအကြံအစီပြီးဝ၍သောသည်လည်းနာဟောတိမဖြစ်ပေဒီဟန်တော်ကတုကတတိရှိနေတယ်ငါသာသနာဘောင်ဝင်ရောက်ပြီးရှင်ပြုလာတာလက်လာပါရဖို့မဟုတ်ဘူးအပူဇော်ခံရဖို့မဟုတ်ဘူးဂုံတရင်နာမည်တွေကြီးထွားဖို့အတွက်မဟုတ်ဘူးဇုတကုတုကနားလည်တယ်နားလည်တဲ့အတွက်ဒီလိုလက်လာပါရခြင်းကြောင့်အပူဇော်ခံရခြင်းကြောင့်ဂုံတရင်နာမည်ကြီးခြင်းကြောင့်နှစ်လုံးဝမ်းမြောက်တဲ့စိတ်ထားလည်းမရှိဘူးငါရဲ့အကြံအစီတွေပြည့်ဝသွားပြီလို့ဒီလိုစိတ်ထားလည်းမရှိဘူးမရှိတဲ့အတွက်သူဘာလုပ်တယ်လဲသောဒေနလဘတက္ကရတိလောကိဏနအတ္တနုကံတတိနပရံဝံပေတိသောထိုယံတော်တိဒေနလဘတက္ကရတိလောကိဏထိုလလဘကိုရရှိခြင်းအမှုသောခံရခြင်းဂုံတရင်နံပဲကြီးခြင်းကြောင့်နအတ္တနုကံတတိမိမိကိုယ်ကိုယ်လည်းမချိမြောက်ပေနပရံဝံပေတိသူတို့ဘက်ကိုလည်းမကဲ့ရမရှုံချပေဒီလိုလလဘတွေရလို့အမှုသောခံရလို့ကုန်တဲ့နာမည်ကြီးတဲ့အတွက်ကြောင့်မိမိကိုယ်ကိုချီးမြှောက်မှုလည်းမလုပ်ဘူးဘုရားဘာရှင်ကိုကဲ့ရဲ့ရှုံချမှုလည်းမလုပ်ဘူးဒီလဘံတက္ကရတိလောကိဏသာရေစင်းကြီးဓမ္မဥဒ္ဓိဥဒ္ဓိတရားသပရိတ္တရားသဒေသံဓမ္မနာတိသိကရိယာယသန္တနေတိဝါယမတိအနောလီနာဟုတ်ဒီကောသဟောတိအတ္တထလိကောလဘံတက္ကရတိလောကိဏလလဘကိုရရှိခြင်းအမှုသောခံရခြင်းကုန်တဲ့နာမည်ကြီးခြင်းထက်ဥဒိတရာသသံလွန်သည်လင်းဖြစ်ကြကုန်သောပရိဒတရာသအလွန်မွန်မြတ်သည်လင်းဖြစ်ကြကုန်သောယေစင်ကြီးဓမ္မအကျင့်အချာအချာကုန်သောတရားဓမ္မတို့သည်တန်တိရှိကြလေကုန်၏ဒေသဓမ္မနာထိုတရားတော်တို့ကိုသိသိကရိယာယမျက်မှောက်ပြုခြင်းကသံဃာကုသိုလ်ဆန္ဒတတော်ကိုသနည်းတည်းဖြစ်စေ၏ဝါယမတိကြောသာအထောဤအနောလီနာဟုဒီကောသတွန့်တော်ဆုံးနေတဲ့စိတ်ဓာတ်မရှိသေးလီဟောဒီဖြစ်အတန်ထလီကောသရောရဲတဲ့စိတ်ဓာတ်မရှိသေးလီဟောဒီဖြစ်ဘယ်တော့ဒီကကြီးတွေမကောင်းဘူးလားအဆင့်မြင့်သွားတယ်နော်ဒီလက်လက်ဘတ်ဒီအမှုသောခံရမှုတွေနာမည်ကြီးမှုတွေတဲ့အလွန်အဆင့်မြင့်မားနေတဲ့တရားဒုတိယမြတ်တွေရှိတယ်ဒီလိုတရားတို့တရားမြတ်တွေကိုမျက်မှောက်ပြုဖို့ရန်အတွက်ကုသိုလ်ဆန္ဒတတ်တွေကိုဖြစ်စေတယ်